ทีก็ไปมาแล้วทริกเกอร์ต้องเรียนรู้ไปได้ทริกเกอร์ก็แล้วทําเนี่ยเอาสังเกตดูป่ะแล้วตัวเนี่ยตัวบาเลยสรทริกเกอร์นี้ยกบททุกคู่ก็มาทําหมดสาระทุกคู่ก็มาเคลียร์ทิชเนี่ยเลยมาล่ะแต่เจ้าเราสังเกตอัปทุกคู่ทับอยู่ยาวมาชินาမျိုးเนาะอะลุอาชินမျိုးมาทริกเกอร์ต้องไปเอามาဖြစ်ပါတယ်အခုစဒီမှာရုပ်ပုံလေးရှိရယ်စာသားလေးရှိတယ်ဆိုတော့ရုပ်ပုံမှာတစ်ချက်လေးလို့စာသားပေါ်လာချင်တာမျိုးပဲဖြစ်ဖြစ်စာသားပုံမှာတစ်ချက်လေးလိုက်မှဒါရုပ်ပုံပေါ်လာချင်တာမျိုးပဲဖြစ်ဖြစ်ทริกเกอร์ต้องไปလို့ရပါတယ်ဆိုတော့အခုလက်ရှိကတော့ရုပ်ပုံလေးကိုနှိပ်ရင်စာသားပေါ်လာချင်တာဖြစ်ပါတယ်ဆိုတော့အဲ့ဒီကိုသုံးမယ်ဆိုရင်တော့စာသားလေးကိုယူပါစာလေးယူပြီးရခါမှာထုံးစံတိုင်းနဲ့ animation tab ထဲမှာရှိတဲ့ animation group ရဲ့တောင်းပေါ်လိုက်ပါကျဲတဲ့ animation file လေးတစ်ခုထည့်ပေးလိုက်ပါ okay ဒါဆို animation ထည့်ပေးတော့ပါပြီထည့်ပြီးရခါမှာဘေးမှာလည်း animation ပိန်းမှာသူထည့်ထားတဲ့ effect ကိုတွေ့ရမှာပါအဲ့တော့အခုထည့်ထားတဲ့ effect ကို trigger သုံးမှာဖြစ်ပါတယ်ဒါကြောင့်မလို့စာလေးကို effect ထည့်ထားတယ်ထည့်ထားတဲ့ effect ရဲ့တောင်းအဲ့လိုလိုက်ပါအဲ့ဒီမှာ timing နဲ့ကိုဝင်ရပါမယ် timing နဲ့မှာ trigger ဆိုတာဖြစ်ရမှာပါtrigger ပေါ်မှာတစ်ချက်လေးလိုက်ရင်တော့ start effect on click off ဆိုပြီးထွေးရမှာပါ start effect ဒီ effect ကိုစတင်မယ် on click off ဘာလို့နေတဲ့အခါမှာဒီ effect ကိုရောက်လာချင်တာလဲဆိုတော့ရုပ်ပုံနေတဲ့အခါမှာရောက်လာချင်တာဖြစ်တယ်ဆိုတော့ဒီနေရာမှာ picture line ဆိုတာလေးယူပြီးရမှာပါ okay ပြီးလိုက်ပါပြီဒါဆိုလို့ trigger သုံးလိုက်ပါပြီ okay လက်ရှိ trigger သုံးထားတဲ့နမူနာကြည့်မယ်ဆိုရင်တော့ slash show tab ထဲမှာရှိတဲ့ from beginning သုံးလိုက်ပါမယ်ဒါဆိုရင်ရုပ်ပုံလေးပေါ်မှာထောက်လိုက်ပြီးဆိုတာလည်းသူကလက်ပုံစံလေးပေါ်နေရမှာเนาะဒါလေးကိုတစ်ချက်နေလိုက်ပြီးဆိုတာလည်းတဲ့ base ဆိုတဲ့စာသားလေးအတန်းမျိုးရောက်လာတယ်။တစ်ချက်နေတယ်စာသားရောက်လာတယ်။တစ်ချက်နေတယ်စာသားရောက်လာတယ်။အဲ့တော့ရုပ်ပုံပေါ်မှာတစ်ချက်နေစာသားအတန်းမျိုးရောက်လာတာဖြစ်တယ်။ဒါကို trigger သုံးနေလို့ခေါ်ပါတယ်။ကြည့်ဒါဆို right click and show နဲ့ပြင်ထွက်လိုက်ပါမယ်။ဒါကတော့ရုပ်ပုံပေါ်မှာနေစာသားပေါ်လာရင်ဒီတော့ပါနော်။ကြည့်ဒီကတော့အခုထည့်ထားတဲ့ effect ကိုဖြတ်လိုက်ပါမယ်ဒီနည်းနဲ့။ဒီကကျတော့စာသားနေတဲ့ခါမှာရုပ်ပုံပေါ်လာခြင်းလေ။ဒါဆိုတော့ရုပ်ပုံလေး effect ထည့်ကြည့်အောင်နော်။သူ့ရွေးမယ် animation tab ထဲမှာရှိတဲ့ animation group ထဲမှာနေပါ။ကြည့်တဲ့အဝင်ဒီဇိုင်းကိုယူလိုက်ပါokay ဒီကကြတော့ရုပ်ပုံ effect ထည့်ထားတယ်ထည့်ထားတဲ့ effect ရဲ့ download မှာနေပါ effect sorry timing နဲ့ကိုတော့ပါ timing နဲ့မှာ trigger ဆိုရရှိပါတယ်ဒီတစ်ခါကျတော့ start effect on click off နေရာမှာစာသားကိုသိမှသာရုပ်ပုံပေါ်လာချင်တာဖြစ်တယ်ဒါကြောင့်မလို့ the beat ဆိုတဲ့စာသားလေးယူပြရပါမယ်ကိုရေးထားတဲ့စာသားပေါ့နော် start effect on click off နေရာမှာကိုရေးထားတဲ့စာသားကိုယူရပါမယ် okay ဒီပါမယ် okay ဒါဆိုရင် slide ယူပြန်ကြည့်အောင်စာသားလေးပေါ်မှာလက်လေးထောက်လိုက်တာနဲ့တစ်ချက်လေးလိုက်ပြီးဆိုတာနဲ့ရုပ်ပုံလေးပေါ်လာမှာဖြစ်ပါတယ်။ဒါကတော့ trigger သုံးပြည့်ရဲ့နည်းလမ်းဖြစ်ပါတယ်။ right click and show နဲ့ပြန်ထွက်ပါမယ်။ဒါဆိုရင်တော့ trigger သုံးတဲ့နည်းမျိုးတည်တော်ပါတော့။လက်တွေ့လို့ဆောင်ကြည့်ပါ။